ဖလဝိုင်းတမနာဒူတာဒေးကမွေးနေနေဆစ်ပွဲအပေါ်စန့်ကျင်သူတွေကိုခေါင်းမြတ်တပ်ပြဖို့ဆန္ဒရှိနေပြီးနောက်ထပ်လူ၅000ကတိတ်ဆုံးနေတယ်လို့လည်းတတိပေးပြောကြားခဲ့ပါဗါးတမနာဒူတာဒေးဟာမွေးနေနေဆစ်ပွဲအတွင်တပ်ဖြတ်မှုတွေပြုလုပ်မှုတွေအပေါ်ဝေဖန်ပြောကြားမှုကိုတုံ့ပြန်တဲ့အနေနဲ့ EU ရဲ့ထောက်ပံ့ကူညီမှုတွေကိုညှိမ့်ပံခဲ့ပြီးနောက်မှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်လူခွေရဲ့အဖွဲ့အစည်းတွေကသူ့ရဲ့မူရင်းနေနေမှုဟာလူသားမျိုးနွယ်ကိုစန့်ကျင်တဲ့ရာဇဝတ်မှုမျိုးဖြစ်တယ်ဆိုတဲ့ဝေဖန်ပြောဆိုမှုတွေကြောင့်တုံ့လောက်သွားမှာမဟုတ်ဘူးလို့အခိုင်အမာပြောဆိုခဲ့ပါတယ် ဒူတာတေးကလူခွင်ရင်နဲ့ပတ်သက်ပြီးဝေဖန်ပြောဆိုသူတွေကိုမြုံကြပါနဲ့။သူတို့ကိုယုံကြည်မဲ့ဆိုရင်တော့ခင်ဗျားတို့ကိုခေါင်းဖြတ်ပြစ်ရလိမ့်မယ်လို့နိုင်ငံတောင်ပိုင်းမှာပြစ်ထုတ်ခဲ့တဲ့တရားဝန်ဘွယ်အခမ်းနာတစ်ခုမှာမိန့်ခွန်းပြောကြခဲ့ပါရယ်။ဒါအပြင်အဲ့ဒီအတွက်လည်းကျွန်တော်ကြောင်းရွင့်မိမှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်ကိုထောင်ချမဲ့ဆိုရင်လည်းကျွန်တော်ထောင်ထဲဝင်မှာပါ။ပြဿနာမရှိပါဘူး။လူရင်းရင်ခံရဲပါတယ်လို့ဒူတာတေးကဆက်လက်ပြောပါရယ်။ ဆလတ်ဘီဒူတာတွေကပြီးခဲ့တဲ့နှစ်အလပိုင်းလောက်မှာတမနာအဖြစ်စတင်တာဝန်ယူခဲ့ပြီးနောက်ပိုင်းသူရဲ့မွေးနှစ်နေမှုအတွင်းမှာလူတစ်ပေါင်းကတည်ဆုံးခဲ့ရတယ်လို့လူခွေရေးဆိုင်ရာတကြွလှရှားသူတွေကဆွဆွဲပြောဆိုထားပါပဲလူအဖွဲ့အစည်းအတွင်းမှာမွေးစေလုံကပပြောက်ရေးအတွက်နောက်ထပ်လူပေါင်းများစွာတည်ဆုံးရအောင်မှဖြစ်တယ်လို့လည်းသတိပေးပြောဆိုခဲ့ပါဗါတယ်တမနာရဲ့ပြောရေးဆိုခွင့်ရှိသူကဖလော်ဗိုင်နန်ရဲ့ပြည်တွင်းရေးကိုဝင်ရောက်ဆုပ်ပတ်ခံရနိုင်တာကြောင့် EU ရဲ့ထောက်ပံ့မှုတွေကိုလက်ခံမှုနှင်းဆန်ခဲ့ပြီးနောက်မှာပဲတမနာဒူတာတွေကအခုလိုမှတ်ချက်ပြုပြောဆိုခဲ့တာလည်းဖြစ်ပါတယ် EU ဟာဖလပန်မူကြီးနှိမ်နှင်းမှုအပေါ်ကျေလောင်ဆုံးဝေဖန်ပြစ်တင်မှုတွေပြုလုပ်နေတဲ့နိုင်ငံတကာအဖွဲ့အစည်းတရက်ဖြစ်တယ်လို့လည်းသိရပါဗါ။တမရဟာ EU ရဲ့ထောက်ပံ့ငွေကိုလက်မခံဖို့ဘန္နာရေးဌာနရဲ့အကြံပြုချက်ကိုလက်ခံခဲ့ပါဗါ။အဲဒီထောက်ပံ့ငွေကိုလက်ခံလိုက်ပြီဆိုရင်ဖလပန်ရဲ့ပြည်တွင်းရေးရံမှုအဝါရတွေကိုဝင်စွန့်ပတ်ခွင့်ပေးလိုက်တယ်လို့ဖြစ်သွားနိုင်တယ်လို့တမရပြောရေးဆိုခွင့်ရှိသူ Ernesto Abella ကသတင်းနောက်တွေကိုပြောကြားခဲ့ပါဗါ။ EU ဟာဖလပန်နိုင်ငံကိုထောက်ပံ့မှုတွေပြုလုပ်နေတဲ့ ရမမြောက်အကြီးဆုံးအဖွဲစည်းတရဖြစ်ပြီးပြီးခဲ့တဲ့နှစ်အတွင်းမှာအမေရိကန်ဒေါ်လာ239တန်တန်တမှုရှိတယ်အကူအညီတွေပေးခဲ့ရလို့ဖလဗိုင်းအစိုးရရဲ့အချက်လက်တွေရသိရပါတယ်အဲဒီထောက်ပံ့မှုတွေတဲ့ကအများစုကတော့ဖလဗိုင်းတောင်ပိုင်းမှာရှိတဲ့ကွန်မြူန िटी တပုံတွေနဲ့ပဋိပက္ခဖြစ်ပွားမှုကိုအဆုံးသတ်စေမြင်ကိန်းတွေမှာအဓိကသုံးညနေရာဖြစ်တယ်လို့လည်းသိရပါတယ်